မတ်လ5ရက်နေ့ကဖိလစ်ပိုင်နဲ့တရုတ်ပိုင်းနဲ့အငင်းပွားနေတဲ့တောင်တရုတ်ပင်လယ်ပြင်ထဲကဆက်ခင်းသောမရှူရယ်ကျွန်းအနီးကင်းလက်နေတဲ့ဖိလစ်ပိုင်ကမ်းခြေဆောင်တပ်သင်္ဘောကိုတရုတ်သင်္ဘောကတားဆီးခဲ့တဲ့အတွေ့သင်္ဘောနှစ်စီးတိုက်မိပြီးဖိလစ်ပိုင်ကမ်းခြေဆောင်တပ်ဖွဲ့ဝင်၄ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ဖိလစ်ပိုင်သင်္ဘောကိုတရုတ်သင်္ဘောကတားဆီးခဲ့တဲ့အတွေ့အခုလိုတိုက်မိတာလို့ဖိလစ်ပိုင်တာဝန်ရှိသူတွေကပြောပါတယ်တရုတ်ဘက်ကတော့ဖိလစ်ပိုင်သင်္ဘောဟာတရုတ်ရေပိုင်နဲ့ထဲကိုတရားမဝင်ဝင်ရောက်လာတာလို့ပြောပါတယ်စကန်သောမတ်ရှူရယ်ကျွန်းဟာအငင်းပွားနေတဲ့စပရက်ဒလီကျွန်းကနေမိုင်50ကျော်လောက်ပဲဝေးပါတယ်ဖိလစ်ပိုင်နိုင်ငံပလဝမ်ကျွန်းကနေမိုင်130ကျော်လောက်ပဲဝေးပါတယ်တရုတ်ကမ်းခြေကနေမိုင်1000ကျော်လောက်ဝေးပါတယ်တရုတ်ကတောင်တရုတ်ပင်လယ်ပြင်အားလုံးနီးပါးကိုသူ့ပိုင်းလို့ကြွေးကြော်နေပါတယ်။ဘာကြောင့်တောင်တရုတ်ပင်လယ်ပြင်ကိုအပိုင်စီးဖို့လုပ်နေလဲဆိုရင်တရုတ်ကိုတင်သွင်းလာတဲ့လောင်စာရဲ့80ရာခိုင်နှုန်းနဲ့တရုတ်ကုန်စည်40ရာခိုင်နှုန်းဟာတောင်တရုတ်ပင်လယ်ပြင်ကိုဖြတ်ပြီးတင်ပို့တာဖြစ်ပါတယ်။ကမ္ဘာရေကြောင်းကုန်စည်60ရာခိုင်နှုန်းကျော်ဖြတ်သန်းသွားပါတယ်။ဒါအပြင်တောင်တရုတ်ပင်လယ်ပြင်အောက်မှာရေနံနဲ့သဘာဝတန်းငွေတွေအများအများရှိတဲ့အပြင်တတုအပါအဝင်သင်္ယံဇာတာတွေလည်းအမြောက်အများရှိနေပါတယ်ကမ္ဘာအင်အားကြီးနိုင်ငံဖြစ်လာဖို့လုံ့ပန်းနေတဲ့တရုတ်ဟာဒီအရင်အမြစ်တွေကိုအပိုင်စီးလို့ပါတယ်နောက်တစ်ချက်ကတော့လုံခြုံရေးကိစ္စဖြစ်ပါတယ်ဖိလစ်ပိုင်နဲ့တရုတ်သင်္ဘောတိုက်မိချိန်ဟာအာဆီယံနဲ့ဩစတြေးလျထိပ်သီးအစည်းအဝေးကျင်းပနေချိန်လည်းဖြစ်ပါတယ်လက်ခံကျင်းပတဲ့ဩစတြေးလျဝန်ကြီးချုပ်အန်တိုနီအယ်ဘနီစ်ကဒီလောက်ရဟာအန္တရာယ်ရှိတယ်လို့Matchla 6ရက်နေမှာပြောဆိုခဲ့ပါတယ် I am very concerned and Australia is concerned about any unsafe and destabilizing behavior တောင်ပြုတ်ပင်လယ်ပြင်အတွင်းမတိမငြိမ်ဖြစ်စေပြီးအန္တရာယ်ရှိတဲ့လုပ်ရက်ကိုကျွန်တော်နဲ့အတူ Australia နိုင်ငံအနေနဲ့အထူးစိုးရိမ်မိပါတယ်ဒီလုပ်ရက်ဟာအန္တရာယ်ရှိပါတယ်အထင်မြင်တွေလဲမှားပြီးအခြေအနေတွေပိုဆိုးသွားနိုင်ပါတယ်ကုလသမဂ္ဂပြဋ္ဌာန်းထားတဲ့ပင်လယ်ပြင်ဥပဒေဆိုင်ရာသဘောတူညီချက်ရှိပါတယ်ဒီသဘောတူညီချက်အတိုင်းနိုင်ငံတွေကလိုက်နာလှုံ့ဆော်သင့်ပါတယ်ဒီပေါ်အခြေခံပြီးပြောဆိုကြဖို့ကိုလည်းတိုက်တွန်းသွားပါမယ်တရုတ်ရဲ့လှုပ်ရှားဟာရန်စတဲ့လှုပ်ရှားဖြစ်တယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူမက်ထရူးမဲလာကမတ်လ5ရက်နေ့မှာပြောဆိုခဲ့ပါတယ်ကမ်းခြေဆောင်သင်္ဘောတွေအပါအဝင်ဖိလစ်ပိုင်စစ်တပ်နဲ့ယင်းရထားတွေကိုတိုက်ခိုက်လာရင်အမေရိကန်ကကူညီဖို့နှစ်နိုင်ငံစီးရေးသဘောတူညီချက်မှာထမှန်ထည့်သွင်းထားတယ်လို့လည်းသူကပြောဆိုခဲ့ပါတယ်။တရုတ်ကတော့ဖိလစ်ပိုင်ဘက်ကရန်စတာလို့ပြန်လည်ဆွဆွဲပြီးအမေရိကန်အပါအဝင်ဗန်နိုင်ငံကမှဂျားဝင်ပပဖို့မတ်လ6ရက်နေ့မှာတတိပေးလိုက်ပါတယ်။တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူမော်နင်ကအခုလိုပြောဆိုခဲ့ပါတယ်။ရန်အကြောင်း問題是中國和菲律賓之間的雙邊問題包括美國在內的任何第三方ဒီစကန်သောမတ်ရှော့ကိစ္စဟာတရုတ်နဲ့ဖိလစ်ပိုင်ရဲ့နှစ်နိုင်ငံကိစ္စဖြစ်ပါတယ်။အမေရိကန်အပါအဝင်ဘယ်တတိယနိုင်ငံမှဝင်ရောက်မဆွတ်ဖက်ပါနဲ့။တရုတ်ရဲ့တရားဝင်အခွင့်အရေးတွေအတွက်တရုတ်ကိုယ်တိုင်ပဲဆုံးဖြတ်မှာပါ။အခုလိုအချိန်မှာပဲအင်ဒိုပစိဖိတ်ဒေသအတွင်းတရုတ်ရဲ့ချင်းချောင်းမှုကြီးထွားလာချိန်မှာပဲအိန္ဒိယနိုင်ငံသားရေးဝန်ကြီးစူပရာမန်ယာဂျေရှန်ကာဟာမတ်လ5ရက်နေ့ကနေ7ရက်နေ့အထိတောင်ကိုရီးယားနဲ့ဂျပန်နိုင်ငံတွေကိုတွားရောက်ခဲ့ပြီးလုံခြုံရေးနဲ့စီးပွားရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေတိုးမြင့်ဖို့သဘောတူခဲ့ပါတယ်။မတ်လ10ရက်နေ့ကဂျပန်နိုင်ငံမှာရောက်ရှိနေတဲ့အိန္ဒိယနိုင်ငံသားရေးဝန်ကြီးနဲ့ဂျပန်နိုင်ငံသားရေးဝန်ကြီးယိုကိုကာမီကာဝါတို့တွေ့ဆုံခဲ့ပြီးနှစ်နိုင်ငံကာကွယ်ရေးလုံခြုံရေးနဲ့စီးပွားရေးပူးပေါင်းဆောင်ရွက်ဖို့သဘောတူခဲ့ကြောင်းသတင်းတောက်တွေကိုရှင်းလင်းပြောဆိုခဲ့ပါတယ်။ India and Japan as two major Indo-Pacific nations sharing valuesHistory and interest Indo-Pacific နိုင်ငံနှစ်နိုင်ငံဖြစ်တဲ့အိန္ဒိယနဲ့ဂျပန်ဟာသမိုင်းတွေတန်ဖိုးတွေတူညီမှုတွေရှိပါတယ်ဒေတာတွင်ငြိမ်းချမ်းရေးလုံခြုံရေးနဲ့တိုးတက်ကြီးပွားရေးအတွက်လည်းအခိုင်အမာယုံကြည်မှုတွေရှိသလိုဒေတာတွင်တာဝန်ယူမှုရှိရှိပူးပေါင်းဆောင်ရွက်သွားဖို့လည်းအစဉ်အသင်းရှိနေကြပါတယ်လို့အိန္ဒိယနိုင်ငံသားရေးဝန်ကြီးကပြောဆိုသွားတာပါအာဆီယံနဲ့ဩစတြေးလျထိပ်သီးဆွေးနွေးပွဲမှာလည်းတရုတ်ရဲ့ချင်းချောင်းမှုနဲ့တောင်တရုတ်ပင်လယ်ပြင်ငြိမ်းချမ်းရေးဆွေးနွေးခဲ့သလိုဖိလစ်ပိုင်နဲ့ဩစတြေးလျအကြားလုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုတိုးမြင့်ဖို့လည်းသဘောတူခဲ့ပါတယ်။ဒေသတွင်းတရုတ်ရဲ့ချင်းချောင်းမှုတိုးလာနေတဲ့အတွက်ထိုင်ဝမ်ဖိလစ်ပိုင်ဂျပန်တောင်ကိုရီးယားအိန္ဒိယဩစတြေးလျစတဲ့နိုင်ငံတွေအပါအဝင်ဒ
ဒေသတွင်းနဲ့အိန္ဒိချင်းနိုင်ငံတွေစိုးရိမ်မကင်းဖြစ်လာနေကြကြောင်းဒီတစ်ပတ်အာရှနိုင်ငံရဲ့အစီအစဉ်မှာတင်ပြလိုက်ရပါတယ်။